ပပူအာနယူဂီနီနိုင်ငံမှာပြီးခဲ့တဲ့သတင်းပတ်ကကြီးမားတဲ့မြေပြိုမှုကြောင့်လူ2000ကျော်ဟာအသက်ရှင်လျက်မြေကြီးအောက်ရောက်သွားနိုင်တယ်လို့အစိုးရကမေ28ရက်နေ့မှာပြောကြားခဲ့ပါတယ်။မြေမျက်နှာပြင်အနေအထားကြမ်းတမ်းမှုနဲ့အဲ့ဒီနေရာကိုအကူအညီရောက်ရှိနိုင်ဖို့ခက်ခဲတာကြောင့်အသက်ရှင်ကြံ့ရစ်သူအနည်းငယ်ကိုပဲရှာတွေ့နိုင်မယ်လို့ခန့်မှန်းထားပါတယ်။မြို့သားသဘာဝဘေးစင်တာကကုလသမဂ္ဂထံပေးပို့ထားတဲ့စာထဲမှာလူ2000လောက်အသက်ရှင်လျက်မြေကြီးအောက်ရောက်သွားနိုင်တယ်လို့ဖော်ပြထားပေမဲ့သေချာကုလသမဂ္ဂအေဂျင်စီတစ်ခုကတော့အမှတ်တကယ်သိဆုံးသူရေအတွက်ဟာအများကြီးပိုနည်းနိုင်တယ်လို့ဆိုပါတယ်အလန်းဝေးတဲ့နေရာမှာမြေပြိုမှုဖြစ်ပွားခဲ့တာဖြစ်လို့အမှတ်တကယ်နေထိုင်သူရေအတွက်ကိုအတိအကျသိရဖို့ခက်ခဲကြောင်းကုလသမဂ္ဂအေဂျင်စီကပြောပါတယ်ပပူအာနယူဂီနီမှာ2000ပြည်နှစ်ကနောက်ဆုံးအကြိမ်ယုံကြည်ရတဲ့သံကောင်းစည်းရင်ကောက်ယူခဲ့ပြီးလူတွေအများကြီးဟာတိကျဖြစ်နေတဲ့တောင်ထူထက်ရာဒေသတွေမှာနေထိုင်နေကြတာဖြစ်ပါတယ်နိုင်ငံမြောက်ပိုင်းရန်ပါလီကျေးရွာမှာမေ24ရက်နနက်3နာရီခန့်ကမြေပြိုမှုဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်ပြိုကျလာတဲ့မြေကြီးတွေဟာနှစ်ထပ်အဆောက်အမြက်လောက်ရှိပြီးတော့အင်ဂျီ150ကျော်မြေကြီးအောက်နစ်မြုပ်သွားခဲ့ရပါတယ်မြေကြီးအောက်ကအော်ဒန်တွေကြားရတယ်လို့ကယ်ဆယ်ရေးသမားတွေကပြည်တွင်းမီဒီယာကိုပြောဆိုထားပါတယ်မြေပြိုပြီး82နာရီကြာတဲ့အထိဒေသခံတွေဟာတရင်တွေဂေါ်ပြားတွေတုံးပြီးမြေကြီးတွေကိုနေရာရွှေ့ပြဖို့ကြိုးပမ်းခဲ့ကြပေမဲ့အသက်ရှင်သူတယောက်ကိုမှရှာမတွေ့ခဲ့ပါဘူးမြေပြိုရာနေရာကိုမေ25ရက်ညနေပိုင်းမှာပထမဆုံးမြေတူးဆက်တစ်စီးရောက်ရှိလာခဲ့တယ်လို့သိရပါတယ်အခုချိန်ထိတော့အလောင်း6လောင်းရှာတွေ့ထားပြီးဆွေမျိုးသားချင်းတွေပျောက်ဆုံးနေကြောင်းတိုင်ကြားထားသူတွေအများကြီးရှိနေပါတယ်အိန္ဒိယစီကယ်ဆယ်အဖွဲ့တွေရောက်လာရင်တော့မိုးရွာသွန်းမှုမြေသားမတည်ငြိမ်မှုနဲ့ရေစီးနေတာကြောင့်တော်တော်ခက်ခက်ခဲခဲဆောင်ရွက်ရမယ့်လုပ်ငန်းစဉ်တစ်ခုဖြစ်နေနိုင်ပါတယ်